ဖြစ်သူကလည်းဖုံးချောင်းเนาะအဖိုးဖြစ်သူအေးနေဝင်ရအဖိုးဖြစ်သူနေဝင်ရလည်းဖုံးချောင်းမိမအယမ်းရှုပ်တာအဲ့တော့ဘိုးကျော်အောင်ဆန်းကပြောတယ်နေဝင်သူအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဘောဘောတုံးကြိတ်တယ်မှာပါလာတော့เนาะမိမရှုပ်လို့မရเนาะထိုနည်းတကားမှဒီကင်းနိုင်ငံရေးမှာအဲ့ဒါကြောင့်ကျွန်တော်တို့တွေကအမျိုးသမီးတွေနဲ့ပတ်သက်ပြီးခက်ခင်းခင်းနေတယ်ဆိုတာဘိုးကျော်အောင်ဆန်းပြောတဲ့အရာတွေကိုအယက်မှတ်ထားတယ်ဘာဖြစ်လဲဆိုတော့နိုင်ငံရေးသမားတွေပဲဖြစ်ဖြစ်တော်လိုင်းသမားတွေပဲဖြစ်ဖြစ်အမျိုးသမီးရေးရမှာအမျိုးသမီးကိစ္စတွေမှာကန့်ကင်းကင်းနေရမယ်ပြက်ပြက်တသားနေရမယ်ဘိုးကျော်အောင်ဆန်းပြောခဲ့တယ်နေဝင်းကိုဘိုးကျော်အောင်ဆန်းကဘာပြောလဲဆိုတော့မင်းဒီနိုင်ငံရေးလုပ်နေတာတော့ပြည်သူလူထုကိုဦးဆောင်နေတာအဲ့ဒီအတွက်ကြောင့်မင်းမိမမပူရင်နဲ့မပြောဘူးလားမပြောဘူးလားဘိုးကျော်အောင်ဆန်းအမှန်တရားခါတယ်နော်တက်လားမပြောဘူးလားဘိုးကျော်အောင်ဆန်းနေဝင်းကမပြောဘူးလားမင်းမိမပွေလွန်းနေမင်းမိမနဲ့ရှုပ်တာတွေကိုရက်နော်ဘယ်အဆင့်ကနေတက်လာတာလဲနေဝင်းကနော်ဘယ်အဆင့်ကနေတက်လာတာလဲနေဝင်းကအဲ့ဒါကိုမှတ်ထားသဘောပေါက်လားအဲ့တော့မင်းမိမမရှုပ်ပါနဲ့မိမမရှုပ်ပါနဲ့နော်ကချင်ပြည်နယ်ရောက်ရင်ကချင်ဘားနဲ့ဖြစ်သွားပြီနေအဲ့နေဝင်းကရှမ်းပြည်နယ်ရောက်ရင်ရှမ်းဘားနဲ့ဖြစ်သွားပြီဟုတ်လားမဟုတ်ဘူးလားပြန်အဲ့နေဝင်ကကရင်ပြည်နယ်ရောက်ရင်ကရင်မားနဲ့ဖြစ်သွားပြီ။သဘောပေါက်လား။နော်။ပြီးလို့ရှိရင်မလွတ်ဘူးမိမတွေကအမျိုးမျိုးနေဝင်ကအဲ့ဒါသမိုင်းကိုမင်းတို့ဖုံးလို့မရဘူးနော်။အဲ့ဒါနဲ့ဘိုးကျော်အောင်ဆန်းပြောပြတယ်။မင်းနိုင်ငံရေးလုပ်မယ်။မင်းတို့ဒီလိုပြည်သူလူထုနဲ့ဆက်ဆံရေးတွေလုပ်မယ်ဆိုလို့ရှိရင်မိမရှုပ်လို့မရဘူး။မိမပွေလို့မရဘူး။လူရှိမှလည်းပြောတယ်၊ကွက်ရမှလည်းပြောတယ်။ဘိုးကျော်အောင်ဆန်းကဖြောင်းဖြောင်းသမားပြအဲ့ဒါမြင်မြတ်မှတ်တာเนาะเนาะဘိုးကျော်အောင်ဆန်းဖြောင်းဖြောင်းသမားเนาะနေတော့ပေါ်တင်ပြောတာအဲ့ဒါကိုနေဝင်ကသူ့ကိုအဆက်ခွဲတယ်ပေါ့သူ့ကိုအဆက်ခွဲတယ်သူ့ကိုဒါမျိုးထောက်ဖြုတ်တယ်ဆိုပြီးတော့မှနောက်ဆုံးဂလုံးဥစောနဲ့ဘိုးကျော်အောင်ဆန်းဝစ်တဲ့အဝစ်စားအဲ့လိုမျိုးဟာနဲ့ပြေးဝစ်လိုက်တဲ့အခါကျတော့အဲ့မှာဂလုံးဥစောနဲ့ရန်တိုက်ပေးတာအဲ့ဒါမြင်မြတ်မှတ်တာသမိုင်းအောင်မဖုံးနဲ့ကြလားအခုနေဝင်းရဲ့မြေးတွေကလည်းထိုနီးလကောင်အဲ့ဒီပုံစံအတိုင်းသူ့အဖိုးအတိုင်းပဲဂျားရဲကကလပ်ပန်ထိုးနေတာသဘောပေါက်လားသူ့အဖိုးရဲ့ခြေရာအတိုင်းပဲသွားတယ်သူ့အဖိုးနေဝင်းလုံခဲ့အတိုင်းပဲပြန်သွားတယ်အဲ့ဒါအခုနေဝင်းရဲ့မြေးတွေကအဲ့အတိုင်းပဲပြန်သွားတယ်နော်ဘယံပရာတွေပါပြောမနေပါနဲ့တဲ့အမလေးဘယံပရာတွေပြောမနေပါနဲ့တဲ့မင်းတို့ဘိုးကျော်အောင်ဆန်းအကြောင်းအဲ့ဒါလို့ရှင်ဘိုးကျော်အောင်ဆန်းအကြောင်းသိလို့ရှင်မင်းတို့စစ်ပွဲဖြစ်ပါမလားမင်းတို့ဘိုးကျော်အောင်ဆန်းရဲ့လမ်းစဉ်ကိုလိုက်လို့ရှင်ပြည်တွင်းစစ်ဖြစ်မလားပြောလေဘိုးကျော်အောင်ဆန်းရဲ့လမ်းစဉ်ကိုမင်းတို့လိုက်ရင်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်မလားဘိုးကျော်အောင်ဆန်းဘိုးကျော်အောင်ဆန်းဘိုးကျော်အောင်ဆန်းအဆင့်မကျော်နဲ့ဘိုးကျော်အောင်ဆန်းအဆင့်မတော်မှအစာမကြည်တဲ့အရာတွေအဆင့်မကျော်နဲ့ဘိုးကျော်အောင်ဆန်းအဆင့်မကျော်နဲ့ဘိုးကျော်အောင်ဆန်းအဆင့်ကိုမင်းတို့အစာကြည်အောင်အရင်လှုပ်လာအောင်သဘောပေါက်လားဘိုးကျော်အောင်ဆန်းဒီတောင်နှန်းဒေတာမြေပြန့်ဒေတာအကောလုံးနဲ့သဘောတူညီချက်ရှိခဲ့တယ်အကောလုံးလုပ်ခဲ့တယ်မင်းတို့တွေကလောင်ဝါကြီးအုပ်ချင်တာသဘောပေါက်လားသဘောပေါက်လားနောက်ဆုံးအပွင့်လင်းဆုံးပြောပြမယ်မင်းတို့တွေဒီလောင်ဝါကြီးအုပ်ချင်တာသဘောပေါက်လားလူဘာဝချင်တာနော်အဲ့တော့မင်းတို့ကြိုက်တဲ့ငါ့ကိုမနိုင်လို့ကြံတဲ့ကိစ္စတွေကိုဆွဲထည့်ရင်ဆွဲထည့်ငါဘူးမဆိုင်ဘူးငါတို့ကဒီကိစ္စတစ်ခုပြောရင်ဒီကိစ္စတစ်ခုပဲငါတို့ကအယုံထဲမှာထည့်တာအဲ့တော့ဘိုးကျုပ်အောင်ဆန်းအစ်စ်မတော်မှအစာမကြေခဲ့တဲ့ကောင်တွေကမင်းအောင်လိုင်းလောက်အစ်စ်နဲ့ထည့်လာပြီးတော့မှလာပြီးတော့မင်းတို့တွေဒီစကားလာမပြောနဲ့အကောလုံးကဒီအတိုင်းပဲဒီအတိုင်းပဲသဘောပေါက်လားအဲ့ဒါကြောင့်မင်းတို့ဒီဘိုလ်ချုပ်တွေတိုင်းမှုတွေကြားရတဲ့မှာမြင်ငယ်တွေအများကြီးပဲเนาะကြောက်မြောင်းမှလည်းမြင်ငယ်ရှိတယ်မြင်းနီကုန်းမှလည်းမြင်ငယ်တွေရှိတယ်
လဲခုမှလည်းမြင်ငယ်တွေရှိတယ်မြန်မာနိုင်ငံတော်ကမြင်ငယ်တွေအများကြီးပဲတနေ့တိုင်းတိုင်းဗိတ်တော်ဝယ်မှလည်းမင်းတို့ဘိုးချုပ်ဘိုးချုပ်အဖွဲ့ရဲ့အကောလုံးမြင်ငယ်တွေထားတာအများကြီးပဲပြီးလို့ရှိရင်မင်းတို့ကဘိုးချုပ်အောင်ဆန်းကိုအဆက်ခွဲတယ်ကင်းပြည်နယ်မှာစစ်တိုက်ပြီးလို့ရှိရင်ဘိုးချုပ်အောင်ဆန်းအရှိမယာရုအပွင့်တိုးပေးတယ်အဲ့ဒါဘသူတင်ပေးတာလဲကချင်ပြည်နယ်မှာစစ်သွားတိုက်ပြီးလို့ရှိရင်ဘိုးချုပ်အောင်ဆန်းအရှိမအပွင့်တိုးပေးတယ်အဲ့ဒါဘသူတင်ပေးတာလဲရခိုင်ပြည်မှာမင်းတို့တွေဒီအနုမြူပါတဲ့ဘုံအစိတ်ပါတဲ့ဘုံသွားချဲပြီးလို့ရှိရင်ဘိုးချုပ်အောင်ဆန်းအရှိမမင်းတို့တွေဒီအပွင့်အခက်လက်ယာရုတိုးပေးတယ်အဲ့ဒါဘသူတင်ပေးတာလဲဟင်ပြီးတော့လေပိုင်းဒေသစကိုင်းတိုင်းမှာရှိနေတဲ့ရွာသူရွာသားတွေရဲ့အိမ်တွေကိုမီးရှို့တပ်ဖြတ်ပြီးလို့ရှိရင်ဘိုးချုပ်အောင်ဆန်းအရှိမမင်းတို့တွေဒီအပွင့်အခက်လက်တိုးပေးတယ်အဲ့ဒါဘသူတင်ပေးတာလဲနောက်ဆုံးပြောပြရမယ်ဆိုလို့ရှိရင်ဘိုးချုပ်အောင်ဆန်းမင်းတို့ကတတ်တတ်မတ်အရှက်ခွဲတာတတ်တတ်မတ်အရှက်ခွဲတာမင်းတို့ကဘိုးချုပ်အောင်ဆန်းကိုချစ်လို့မဟုတ်ဘိုးချုပ်အောင်ဆန်းကိုမင်းတို့အညိုအတီးအများကြီးပါတယ်သဘောပေါက်လားတော်ပေါက်လားအဲ့တော့ဘိုးချုပ်အောင်ဆန်းဆိုတာမင်းတို့တက်မတော်နဲ့မထိုက်တန်ဘူးနောက်တစ်ခါဘိုးချုပ်အောင်ဆန်းကိုမင်းတို့တက်မတော်ထဲမှာမတုံးနဲ့မင်းတို့နဲ့မထိုက်တန်ဘူးဘိုးချုပ်အောင်ဆန်းဆိုတာပြည်သူလူထုအတွက်ဘိုးချုပ်အောင်ဆန်းဆိုတာတိုင်းနိုင်ငံပြည်နယ်14ခုလုံးအတွက်ဘိုးချုပ်အောင်ဆန်းလာရင်လက်ခံမယ်တော်ပေါက်လားဘိုးချုပ်သမီးသွေးပါတယ်ဒေါ်အောင်ဆန်းစွတ်ကြည့်အဲ့ဒီအတိုင်းပဲသွားတယ်တော်ပေါက်လားအဖေသွေးအပြည့်ပါတယ်နေဝင်းသမီးကနေဝင်းသမီးကနော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆတ်စုကြည်ကိုတနက်နဲ့ဒီလိုချိန်ဘူးလေတနက်ပြည့်ပြိုင်မလားတဲ့တနက်နဲ့အဲ့လိုတဲချိန်တာနော်ချိန်ဘူးလေစော်ကားလုံးနဲ့နော်စော်ကားလုံးနဲ့အဲ့နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆတ်စုကြည်ကဘာပြန်ပြောလိုက်လဲဆိုတော့ငားတဲ့အဲ့တနက်နဲ့တော့အပြုတ်မပြောင်းဘူးလေပြည်သူကြားတဲ့လမ်းလျှောက်ပြိုင်မယ်တဲ့ကျေတနတ်တော့အပြစ်မပြောင်းနဲ့ပြည်သူချားတဲ့လမ်းလျှောက်ပြိုင်မယ်တဲ့ရှင်လေးနိုင်ငံကြီးဆိုတာအဲ့ဒါပဲပြည်သူချားတဲ့မှာလမ်းလျှောက်ပြိုင်ခဲ့တာမင်းတို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဝစ်တဲ့ဒေါက်ဖနက်တယံဒေါက်ဖနက်တော်မဟုတ်ပါဘူးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဒေါက်ဖနက်ကိုတုတ်တဲ့ပဝါလေးတစ်ထည်လောက်တော့မင်းတို့တန်ဖို့မရှိဘူးတော့ပေါ့လားနော်သဘောပေါက်လားအဲ့ဒါမြင်မြတ်မှတ်တာနိုင်ငံရေးဆိုတာပြည်သူကြားထဲသွားရတယ်နိုင်ငံရေးဆိုတာတိုင်းသားအားလုံးကြားထဲသွားရတယ်လက်နဲ့ကင်စရာမလိုဘူးသဘောပေါက်လားလက်နဲ့ကင်နေဆိုတာအခုထိုင်းနိုင်ငံမှာမင်းတို့အုံနောက်မပြေကြက်မပြေတဲ့မင်းတို့85ပြားတွေထိုင်းနိုင်ငံမှာလည်းအာဏာရှင်ပဲဒါပေမဲ့ထိုင်းနိုင်ငံမှာနော်ကချင်ကရားကင်ချင်ဗမာဗမာကန်ရှန်အကုန်ရှိတယ်ထိုင်းနိုင်ငံမှာ။နောက်သူတို့ရဲ့ထိုင်းနိုင်ငံမှာရှိနေတဲ့လူမျိုးနွယ်တွေအားလုံးရှိသေးတယ်။ထိုင်းနိုင်ငံမှာဘယ်ပြည်နယ်မှာစီရင်တဲ့အဆုံးဖြတ်မပေးဘူး။အဲ့ဒါသဘောပေါက်လား။ထိုင်းနဲ့မြန်မာနဲ့ကတောင်တန်းလေးပဲခြားတာလေ။ထိုင်းနဲ့ထမင်းစားတာပဲ။အဲ့ဒါဆိုလို့ရှိရင်မြန်မာအာဏာရှင်ကထမင်းစားတာလားဗာစားတာလဲစဉ်းစားကြည့်လိုက်တော့။သဘောပေါက်လား။ထိုင်းမှာလည်းကချင်ကရားကရင်ချင်းဗမာမော်ဒခိုင်ရှန်အကုန်ရှိတဲ့ပြင်ထိုင်းနိုင်ငံသူနိုင်ငံသားတွေအားလုံးမြန်မာပြည်သူပြည်သားတန်းတန်းချီတယ်ဒီမှာအများကြီးပဲပြောရမယ်ဆိုလို့ရှိရင်ထိုင်းနိုင်ငံဘက်ကမြန်မာပြည်သူပြည်သားတွေရဲ့မျိုးတော်လူတော်မှာပြောလို့ရသွားပြီအများကြီးဖြစ်နေတာတော့ဆိုဈေးဝယ်တဲ့သူနဲ့စေကံပြတဲ့သူနဲ့အများကြီးပဲအကုန်လုံးဟိုတယ်တိုင်းမှာမြန်မာပြည်သူပြည်သားမရှိတဲ့နေရာခက်ရှာရှာမြန်မာထမင်းဆိုင်တွေကြီးပဲအခုအယောင်ရဆုံးနော်အဲ့တော့ထိုင်းမှာဘာစစ်ပွဲမှမရှိဘူးသူလဲအာဏာရှင်ပဲဘာစစ်ပွဲမှမရှိဘူးတပတ်ပေါက်လားဘာစစ်ပွဲမှမရှိတာမြန်မာပြည်သူပြည်သားကချင်ကရားကရင်ချင်းဗမာမော်ဒကန်ရှန်မြန်မာနိုင်ငံမှာမထိန်းနိုင်တဲ့အုပ်စုကိုထိုင်းတော်မှာထိန်းနိုင်တယ်အလုပ်လဲပေးထားတယ်ကြီးပွားအောင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုကြီးပွားအောင်လဲသူတို့တွေဒီအလုပ်ပေးတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီကထိုင်းတော်မှာထမင်းစားတာမင်းတို့ကဘာစားတာလဲစဉ်းစားလေမင်းတို့ကဘာစားတာလဲလို့မင်းအောင်လိုင်တို့ကစိုးဝင်းတို့ကဘာစားတာလဲမဟုတ်မင်းတို့အာနာရှင်အချင်းချင်းပဲငါတို့ကပြန်ရှင်ပေးတာသဘောပေါက်လား
ဲ့ဒါဒီအဲ့ဒီအချက်အလက်ဒီကွာတဲ့ဟာဒီလိုတွေကွာတဲ့ဟာကိုဒီလိုကွာတယ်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 ဆိုအောင်တို့တွေကပြောပြနေတာမင်းတို့ရဲ့အုံနောက်ထဲမှာအဲ့ဒါကိုမထည့်ဘူးအချိန်တွေးတတ်မယ်ဖြမ်းမယ်အောက်ကြီးကစစ်သားတွေကိုခုတုံးလုံးမယ်အောက်ကြီးကတန်ရင်တွေကိုခုတုံးလုံးမယ်အောက်ကြီးကဘိုးတွေကိုခုတုံးလုံးမယ်အောက်ကြီးကအဖွင့်အခက်လက်တွေကိုခုတုံးလုံးမယ်အဲ့ဒီအရာတွေကမှားယွန်းတယ်အဲ့ဒါတွေကမှားယွန်းတယ်မှားနေတယ်ဆိုတဲ့အရာတွေကိုဒီအားဒီဒီလိုမှားတယ်ဒီအချက်လက်တွေဒီဒီလိုမှားတယ်မင်းတို့အကြမ်းဖက်စစ်ကောင်စီငါပြောပြမယ်မင်းတို့အကြမ်းမဲ့စစ်ကောင်စီမဲအွန်လိုင်းမြန်မာနိုင်ငံမှာလျှက်စစ်ရထားလုပ်မယ်လို့မပြောထားဘူးလားမပြောထားဘူးလားအဲ့ဒါဆိုထုတ်ပြထုတ်ပြထုတ်ပြဘာမှလဲမဲအွန်လိုင်းဒီလျှက်စစ်ရထားလုပ်မယ်လို့ပြောထားတယ်လေအဲ့ဒါဆိုထုတ်ပြထုတ်ပြအေးထိုင်းနိုင်ငံကမင်းတို့တွေဒီရွာတွေကိုမီးရှို့လိုက်လို့ရွာတွေကိုမီးရှို့လိုက်လို့အဲ့ဒီရွာသူရွာသားတွေထိုင်းနိုင်ငံကိုပြေးတက်လာကြတယ်တရားဝင်လမ်းကြောင်းလည်းရှိသလိုတရားမဝင်လမ်းကြောင်းလည်းရှိတယ်ဘလို့လမ်းကြောင်းကပဲတက်လာတက်လာထိုင်းကဒီရောက်လို့ရှိရင်တရားဝင်ပြန်လုပေးလိုက်တာပဲတရားဝင်ပြန်လုပြီးတော့မှမြန်မာနိုင်ငံကနေပေါ်မှာထွက်ပြေးလာတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေနဲ့အခုတရားဆောက်ပြီးသွားပြီမင်းအောင်လိုင်းအာနာသိန်းနဲ့၃နှစ်အတွင်းမှာတရားဆောက်ပြီးသွားပြီဘလို့လူတွေနဲ့ဆောက်တာလဲသိလားမြန်မာနိုင်ငံဘက်မှာရွာတွေအဖျက်ခံလာရတဲ့သူတွေမြန်မာနိုင်ငံဘက်မှာဥမဲအိမ်မဲဖြစ်ခဲ့ရတဲ့သူတွေသူတို့တွေကိုထိုင်းနိုင်ငံကနေရာပေးပြီးတော့မှအဲ့ဒီလူတွေနဲ့အတူတူသူတို့ဒီကြောက်ဖျားမြင့်ကြီးဟိုဘက်ဒီဘက်ကူးတဲ့အကြီးဆုံးတရားရုပ်အခုသူတို့ဆောက်ပြီးတော့ပြီအဲ့တော့ဒါပဲလူအစင်တန်းလူအတွေးခေါ်လူအတိတရားဆိုတာအဲ့ဒါဘယ်မှလဲမင်းတို့အကြမ်းမဲ့စစ်ကောင်စီကြွေးကြော်ခဲ့တဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီကြွေးကြော်ခဲ့တဲ့ကြောက်ဖျားမင်းတို့အကြမ်းမဲ့စစ်ကောင်စီကြွေးကြော်ခဲ့တဲ့လက်စစ်ရထားဘယ်မှာလဲဒီမှာတော့မှထိုင်းရတော့မှမင်းတို့အကြမ်းမဲ့စစ်ကောင်စီရွာတွေကိုမီးရှို့ဖျက်ဆီးလိုက်တဲ့ရွာသူရွာသားတွေနဲ့ဒီမှာသူကတရားတိဆောက်သွားပြီမယုံရင်လာကြည့်နော်မယုံလာကြည့်အခုအဲ့ဒီတရားရဲ့ဘေးနားလေးမှာနောက်ထပ်စက်ရုံတွေထပ်ဆောင်နေတယ်ကျွန်တော်ဟိုတရက်က live ပြလိုက်တယ်မလားမိဘညီကိုမတော်များအဲ့ဒီဘက်ကိုထပ်ကြည့်လိုက်နော်ဟိုဘက်မှာထပ်ပြီးတော့မှသူတို့စက်ရုံတွေထပ်ဆောင်နေတယ်တွေ့လားလို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေနဲ့ပဲနော်ဟိုဘက်မှာကွန်တိုတွေထပ်ဆောင်တယ်လို့ပြောလို့ဘန်ကောက်တမျိုးလုံးကိုကျွန်တော်ပြလိုက်တယ် MBK လဲမြန်မာပြည်သူပြည်သားနဲ့ပဲစောက်ခဲ့တာ CN Paragon CN Square လဲမြန်မာပြည်သူပြည်သားနဲ့ပဲစောက်ခဲ့တာ Central Wall လဲမြန်မာပြည်သူပြည်သားနဲ့စောက်ခဲ့တာအခုမြန်မာနိုင်ငံတနိုင်ငံလုံးရန်ကုန်မှာဒိတ်ဒိတ်ချဲမြန်မာပလာဇာတွေပဲအားလုံးရှိတယ်သူတို့တွေဈေးလာဝယ်တဲ့ဒီကျွန်တော်တို့ဒီပတူနန်းက Platinum Mall လို့အဲ့နာကုန်တိုင်းနဲ့အကုန်လုံးအဲ့ဒါမြန်မာပြည်သူပြည်သားနဲ့ပဲအကုန်စောက်ခဲ့တာကြီးပဲအကုန်လုံးနောက်ပြမဟိုသူတို့ဒီအခုကွန်ဒိုတွေရောင်းနေလေအဲ့ဒီကွန်ဒိုတွေရာစာမြန်မာပြည်သူပြည်သားတွေနဲ့ပဲရောင်းခဲ့တာပြီးတော့ငါပြောပြမယ်အခုမင်းတို့စကားစပတ်ကကွန်ဒိုတွေလာဝယ်တယ်မလားမင်းတို့ကွန်ဒိုတွေလာဝယ်တာအခုစုကိုဝေးလမ်းကြောင်းနေမှာမင်းတို့ကွန်ဒိုတွေလာဝယ်တယ်ဘန်ကပ်ပြီးမှာကွန်ဒိုတွေလာဝယ်တယ်ရခိုင်ဘက်မှာမင်းတို့ကွန်ဒိုတွေလာဝယ်တယ်အဲ့ဒီကွန်ဒိုတွေကိုဘယ်သူတွေစောက်ခဲ့တာလဲပြန်စဉ်းစားအဲ့ဒါမြန်မာပြည်သူပြည်သားတွေကြီးပဲအကုန်လုံး